တို့နှစ်ပေါင်းများစွာတမိုင်းမှာဗောနော်ကျွန်တော်နှစ်ပေါင်းများစွာဒုက္ခဒုက္ခနဲ့ကြုံဆုံးလာခဲ့ရတာဗောနော်အခုကျွန်တော်တို့လွတ်လပ်ရေးကိုရအောင်ဆောင်ကြီးပေးခဲ့တဲ့ကျွန်တော်တို့လွတ်လပ်ရေးဖခင်ကြီးဘူကျော်အောင်ဆန်းနဲ့တကွအာဇာနည်တွေကအားလုံးရဲဘော်တွေအားလုံးဟိုတတိတရအနေနဲ့လွတ်လပ်ရေးနေ့အတွက်ကျေးဇူးကွန်ပျူတာနေ့ဗောနော်လွန်လာရရဘီလိုခံစားရလဲဆိုတော့ကျွန်တို့ဟိုတိုင်းသားတွေအားလုံးပေါ့နော်အာတကယ်လွတ်လွတ်လပ်လပ်နဲ့ဟိုနေထိုင်မှုတွေရောဆက်စားရရပေါ့နော်အဲ့လိုမျိုးလေးဟိုအပြင်းထန်ရမယ်ဆိုရင်ရင်ထဲမှာပျော်မိတာပေါ့နော်ရင်ထဲမှာတော့အာတိုင်းပြီးတော့ပျော်တာပေါ့အဲကိုလွတ်လပ်ရေးနိုင်ငံလွတ်လပ်ရေးရဆိုတော့ကျွန်တော်နိုင်ငံလုံးကကိုရဲတာကိုလွတ်လပ်ပြောဆိုတော့ဟိုစားပြေလို့ရတစ်ချိန်တိုင်းတော့ခင်းနေအောင်ပါကြတော့အဲလိုလွတ်လပ်မှုမျိုးရှိခဲ့ဘူးလေဆိုတော့အဲလွတ်လပ်ရပြောစင်တော့မြို့ချစ်စိတ်တတ်ရှိတဲ့လူတွေကတော့မြို့ချစ်စိတ်တတ်ရခံစားချက်အတိုင်းရင်ထဲမှာအပြစ်ခံစားနေရမှာပဲလွတ်လပ်နေ့ရောက်တိုင်းဆိုရင်တော့ပျော်ရွှင်ရတာပေါ့ဘာပဲဆိုလွတ်လပ်ရေးရဖို့ဆိုတာဟိုတော်တော်လေးကိုတိုင်းသားအားလုံးစုပေါင်းပြီးတော့စုပေါင်းခေါင်းဆောင်ပြီးတော့ဒါတော်လှန်ခဲ့တဲ့ရရှိခဲ့တဲ့လွတ်လပ်ရေးဖြစ်လို့ကျွန်တော်တို့အခုအသက်ကြီးပဲပဲလို့အခုကအမရမပျော်ပျော်ရှင်ရှင်နဲ့ပေါ့လေနှစ်စဉ်နှစ်တိုင်းဒီလွတ်လပ်ရေးနေ့ကိုလာရောက်ပြီးတော့ဒီတဲ့အလေးပြုခါတော့ပြုရခြင်းဖြစ်ပါတယ်နောက်တစ်ခုကကျွန်တော်နိုင်ငံသည်လွတ်လပ်သောနိုင်ငံဖြစ်တဲ့ဆိုတဲ့နဲ့အညီကျွန်တော်တိုင်းသားအားလုံးစုပေါင်းပြီးတော့စစ်ဆက်ဒီထက်ပို့ပြီးတော့လွတ်လပ်သောနိုင်ငံတစ်ခုကိုတူထောင်ဖို့အတွက်နော်ဒီဆောက်ဖို့အတွက်ဆက်လက်ပြီးတော့ကြိုးစားကြပါလို့နော်မှတ်ချင်ပါတယ်ခင်ဗျာတကယ်လွတ်လပ်နေပြီလားဆိုတော့ဘုရင်ပေါ့အခုကကြိုးပမ်းတော့ပေါ့ဟိုကျွန်တော်တို့အမြင်ဆိုရင်တော့အားလုံးတကယ်လွတ်လပ်နဲ့လွတ်လပ်ပြီလားဆိုတာဟိုအားလုံးတိုင်းသားတွေတို့နိုင်ငံတော်ကြီးကဲတွေနဲ့တကယ်စုစည်းပြီးခုကတော့အပြည့်ဝမလွတ်လပ်သေးဘူးလို့တော့ခံစားရတယ်အဲပြည်ပြည့်ဝလွတ်လပ်နဲ့လူမှုနေထိုင်ရေးတွေဟိုပြည်ပြည့်ဝလွတ်လပ်နေထိုင်ဖို့ကအများကြီးလောက်အောင်မယ်လို့ဟိုကျွန်တော်ထင်ပါတယ်